professional audio. Okay, hello mingla ba. Chanaw aung ngo audio sanar ni bi yo pyan nei chu su lai ba de. Di ni ma do chanaw lo chanaw khu pe ma yauk shi ni ye ES118 so de chanaw ta bo subwoofer li ne chanaw ye customer ri ko mai set pi chin ba de. Di ta bo subwoofer li ya ATK ya ni khu naw tha poun san design a tit ne twet shi da le phit de lu le lu chai mya de. A yin naw le chanaw thong pyu ke de lu chai mya ke subwoofer li da design a tit lou tha de model li ko pyan mai set pi chin ba de. A lo sa song ni de set chi lai ya. ဟုတ်ကဲ့ပါအဲ့တော့ဒီဆက်ဥဖာလေးကိုကျွန်တော်တို့ဒီထုတ်လုပ်လိုက်တဲ့ပုံစံလေးကတော့ဒါတာဝူပုံစံနဲ့ပေါ့နော်ဝမ်ဝိုင်းအိတ်ထဲမှာကျွန်တော်တို့အတန်အပြင်းဆုံးပုံစံနဲ့ဒါထုတ်လုပ်ပေးထားတာဆက်ဥဖာလေးဖြစ်ပါတယ်ပေါ့နော်အဲဒီဝမ်ဝိုင်းကတော့ကျွန်တော်ဘလူးနေရာတိတ်တော်လဲဆိုတော့ကျွန်တော်တို့ဒီအောက်ဒိုးအပြင်းသုံးမဲ့နေရာတွေအင်ဒိုးတွေပါဆိုတဲ့ကလပ်တွေကျွန်
speaker coil size 2မျိုးနဲ့လာมาဖြစ်ပါတယ်တစ်မျိုးကတော့ကျွန်တော်တို့ဒီ coil size က4လက်မှာ1200နဲ့လာပြီးတော့နောက်တစ်မျိုးကတော့ coil size 5မှတ်တင်းနဲ့1200နဲ့လာมาဖြစ်ပါတယ်အဲ့တော့ကိုကြိုက်တဲ့ model ကိုကိုကြိုက်တယ်လို့သုံးလို့ရအောင်ကျွန်တော်2မျိုးထုတ်လုပ်ထားတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီကောင်ရဲ့ပုံစံကတော့ကျွန်တော်တာဘောပုံစံဖြစ်တဲ့အတွက် speaker ကတော့ကျွန်တော်နောက်ကိုရိုက်ပြီးတော့ရှေ့ကိုပြန်ထုတ်တဲ့ပုံစံမျိုးနဲ့လုပ်ပေးထားတာအဲ့ဒါမှလည်းသူကအဝေးပို့ရောက်မယ်အတန်အားပူပြင်းတော့မှာဖြစ်ပါနော်ကျွန်တော်နောက်ထပ်ပြလိုက်တဲ့ဒီဇိုင်းပုံစံလေးတွေကတော့ဒီရှေကုန်းစကားလေးကအခုံသွားတယ်ပေါ့နော်အရင်ကတော့ဒါတဲပုံစံလာထားတယ်ဒါရှေကုန်းစကားလေးနဲ့သူကပြုလုပ်ပေးထားဖြစ်ပါနော်ဒါပြီးတော့အင်ကုန်ပိုင်းမှာလည်းတော့မှတော်ကပိုင်းထပ်သားအစ်စ်ကိုတုံးပေးထားတယ်ရေစိုးခံမယ်အကြမ်းတမ်းခံမယ်ဒီပိတ်တင်လေးကကစားရေစိုးခံအကြမ်းတမ်းခံအောင်လုပ်ပေးထားတယ်ကျွန်တော်တို့ဒီပိတ်တင်လေးကြီးဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့နောက်ဆုံးတစ်ချက်အနေနဲ့တော့ကျွန်တော်တို့ဒီနောက်ကစပီကွန်ပိုင်းမှာပေါ့နော်စပီကွန်ပိုင်းမှာလည်းကျွန်တော်တို့စပီကွန်နှစ်ပေါက်နဲ့ပဲကျွန်တော်တို့ဒီစပီကွန်ဒူးထရက်ကိုပဲတုံးပေးထားတယ်အဲပြီးတော့သူ့ရဲ့အသုံးပြုရမယ့်ကျွန်တော် system ကတော့ 1+1 minus ပဲအတန်ထုတ်ပေးတာဖြစ်ပါတယ်ကျွန်တော်သူ့ရဲ့ဘေးဘက်ဒီဇိုင်းမှာဆိုလို့ရှိရင်လည်းပေါ့နော်ဒီလိုမျိုးဒီလိုလက်ကင်ပိုင်းနှစ်ပေါက်ပါရှိတယ်ဘေးကနေမားလို့လွယ်အောင်ခန်းမြင့်မြင့်ကျွန်တော်အနေထားမှာလည်းထားပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနောက်ဖက်ပိုင်းမှာဆိုရင်လည်းကျွန်တော်နောက်ထပ်ဒီဇိုင်းအသစ်ပြုလုပ်လိုက်တဲ့ပုံစံထဲမှာဒီ upgrade လေးတွေကတော့ဒါလေးတွေကျွန်တော်တို့ပါရှိတယ်ဒါလေးကကျွန်တော်ဘိန်းလုံးလေးတွေပေါ့နော်ဒီ 1Y subwoofer ကိုကျွန်တော်ဘိန်းလုံးတက်ချင်နေဆိုရင်လေသူ့ကိုမှာပြီးတော့တည်ဝါလို့ရအောင်ဘိန်းလုံးလေးနေတယ်လုပ်ပေးထားတာကိုတွေ့ရပါတယ်။ကျွန်တော်ဒီဂျက်ခွက်မှာဆိုရင်လေကျွန်တော်ဒီလိုစကန်ကုတ်လေးတွေပါရှိရပါတော့နော်။ဒါ ATK ရဲ့ဒါ official product တွေမှာဒီစကန်ကုတ်ပါရှိမယ်။ဒီစကန်ကုတ်ကတော့ကျွန်တော်တို့ရဲ့ website ကိုသွားပြီးတော့သူ့ရဲ့ဈေးနှုန်းတွေ web တွေအသက်ဒီသူ့ရဲ့ hash တွေပြီး specification တွေကိုကြည့်လို့ရမှာဖြစ်ပါတယ်။နောက်ထပ် product တွေလည်းဒီကနေပြီးတော့တွေ့လာနိုင်ပါတယ်။ Okay ပါ။ကျွန်တော်သူ့အသုံးမဲ့ app နေရာဆိုရင်တော့ကျွန်တော်ဒီ ATK ပဲတက်ထွက်ရှိထားတယ်။ S1000 ဆိုတဲ့ app လေးရယ်ကျွန်တော်တို့ဒီ1200ဆိုတဲ့ app လေးတွေကိုအသုံးပြုလို့ရမှာဖြစ်ပါတယ်။အဲ့ပြီးတော့ကျွန်တော် license CV တွေရဆိုရင် license 2000လည်းသုံးနိုင်တယ် license 1500လည်းသုံးနိုင်တယ် license 1500ကတော့ခုလိုပဲပစ္စည်းကုန်ပြီးတော့2000ကိုကျွန်တော်ပြပေးတာဖြစ်ပါတယ်ဒါကြီးကျွန်တော် web တွေက heavy web တွေပြီးတော့ heavy ကိုကျွန်တော်တို့အပြင်းသုံးလို့ရတယ်ကျွန်တော် app တွေဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီကောင်လေးရကျွန်တော်တခြားအလေးလည်းမိတ်ဆက်ပြီးသွားရဆိုတော့ဒီသူ့ရဲ့ဈေးနှုန်းလေးတွေဆက်ပြောပြခြင်းနဲ့ပေါ့နော်ဈေးနှုန်းလေးကကျွန်တော်တို့ဒီ coin size 4လမ်းမှာလည်းဆိုရင် 17,000 ဖြစ်ပြီးတော့ကျွန်တော် coin size က 4.75 ပေါ့နော်ငါးမှတ်တင်ဆိုလို့ရှိရင် 19,900 ကျပ်ကျတဲ့မှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီတာဝလေးတွေကိုဝယ်ယူခြင်းနဲ့လေးလာခြင်းနဲ့ဆိုကျွန်တော်တို့ရဲ့အောင်လုံအော်ဒီဇန်နာရှိုးရုံ1တို့မဟုတ်ရှိုးရုံ2မှာလာရောက်လေးရလေးလာဝယ်ယူနိုင်ပါတယ်ပေါ့နော်ကျွန်တော်တို့ဒီ Facebook ကလည်းမြင်ရနိုင်တယ်ပြီးတော့ကျွန်တော်တို့ဖုန်းဆက်ပြီးတော့လည်းအသေးစိတ်ဆက်သွယ်မြင်ရနိုင်ပါတယ်ခင်ဗျာအဲ့တော့နောက်ဆုံးအနေနဲ့သူ့ရဲ့အတန်တွေလေးကိုလည်းဆက်ပြပေးခြင်းတော့ပါတယ်အတန်လေးကိုကျွန်တော်မိတ်ဟိုက်လေးနဲ့ထည့်ပြီးတော့ဆက်ပြပေးတော့မယ်တစ်ချက်တော့နားအောင်ကြည့်ကြရအောင်နော်